ဘောမချန်ချန်နေလေးကိုကြည့်ကြည့်အားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါဒီနေ့မှာဆိုလို့ရှိရင်တော့မနေ့ကကစားသွားခဲ့တဲ့ပရီးမီးယားလိဂ်ဖွဲ့စဉ်၃ပွဲကိုအနေနဲ့အချင်းချင်းပြီးတော့၃တက်တင်ဆက်ပေးမှာလဲဖြစ်ပါတယ်မနေ့ကတော့ပရီးမီးယားလိဂ်အသင်းကြီး၃တင်းကကိုစီကစားသွားခဲ့ကြတာပြီးပြီးနိုင်ပွဲကိုစီဖော်ဆောင်နိုင်ခဲ့ကြပါတယ်မန်ချက်စတာစီးတီးတင်းကလည်းရှယ်ဘီယံယူနိုက်
က်ခက်ခဲအနေအထားကနေပြီးတော့နှစ်ကိုတကူဆိုတဲ့ရလနဲ့ဒီပါဘူးတင်အတွက်အကောင်းဆုံးသောရလကိုဖော်ဆောင်နိုင်ခဲ့ကြတာပါ။ဒီပထမဦးဆုံးအနေနဲ့မနီညာကကစားသွားခဲ့တဲ့ပွဲစဉ်ကိုကြည့်မယ်ဆိုလို့ရင်နီးပြပြီးသူပက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးတင်ပေးဖြစ်ပြီးချက်ပြီးယူနိုက်တက်တင်ရဲ့ကွင်းကိုတွားရောက်ကစားခဲ့ရပါတယ်။ဒီပြပြီသူခရစ်ဝိုင်ဒါရဲ့ရှက်ပြီယူနိုက်တက်တင်ဟာအသင်းကြီးတွေနဲ့တွေ့တိုင်းအခက်အခဲရှိအောင်ကစားပြလေးရှိတဲ့အသင်းဖြစ်တယ်လို့ဒီနေ့ပွဲစဉ်မှာလည်းမန်ချက်စတာစီးတီးတင်ကိုရှက်ပြီယူနိုက်တက်ဟာတော်တော်လေးကိုဒုက္ခပေးသွားနိုင်ခဲ့ပါတယ်။ဒီပြပြီသူပက်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးတင်မှာတော့တကယ်ကိုတိုက်စစ်မှုစစ်စစ်မပါဝင်ခဲ့တာကအနေအချက်တစ်ခုလို့ဆိုခဲ့ရမှာဖြစ်တယ်လို့အခွင့်အရေးတွေအများကြီးရရှိခဲ့ကြပြီးမဲ့အသေးစားတဲ့အဆုံးအသတ်မှုတွေကိုတော့တအူးမှပြုလုပ်နိုင်ခဲ့ခြင်းမရှိတာပါ။ဒီနေ့ပွဲစဉ်မှာသူတို့တွေတလုံးလေးတော့အတွင်းကိုတော့ညာနောက်ခံစားမှဖြစ်တဲ့ကိုင်းဝေါ်ကာက28မိနစ်မှာအပြင်းစားကန်ကျန်တဲ့ area ထိုက်ကနေကန်သွင်းယူပေးသွားခဲ့တာဖြစ်ပြီးအခွင့်အရေးတွေနဲ့ဂိုးပေါက်ကန်သွင်းမှုတွေဆက်ချောက်တိန်ကြီးကြီးရရှိခဲ့တဲ့ဆိုမြဲမန်ချက်စတာစီးတီးတင်ဘက်မှာတော့တကယ်ကိုတေချာပေါက်ကိုသွင်းနိုင်မဲ့တိုက်စစ်မှုကရှိမနေခဲ့တာလည်းဖြစ်ပါတယ်ကလပ်တင်မှာဆိုလို့ရှိရင်ကေဗင်ဒီဘရိုင်းလိုကစားသမားတွေရဲ့အကောင်းဆုံးသောဖန်တီးပေးမှုတွေနဲ့ဂိုးပေါက်ချင်းချောင်းမှုတွေအများကြီးပြုလုပ်နိုင်ခဲ့တဲ့ဆိုပေမဲ့ရှက်ဖီးယူနိုက်တက်တင်ရဲ့ကိုသမားပြည်သူအာရွန်ရန်စတဲရဲ့လွယ်စွမ်းပြမှုရှက်ဖီးတင်ရဲ့နောက်တန်းကစားသမားတွေရဲ့ကြီးလက်တဲ့ကစားပုံတွေကြောင့်မန်ချက်စတာစီးတီးတင်တွေ့တော့တော်တော်လေးကိုဒုက္ခရောက်ခဲ့ရတာပါတစ်ဖက်ကအေရှင်ပြည်တဲ့ရှက်ဖီးယူနိုက်တက်တင်ကလည်းဒီနေ့ပွဲစဉ်မှာအခွင့်အရေးအနည်းငယ်ရရှိခဲ့တဲ့ဆိုပေမဲ့တိုက်စစ်ကစားမားလေးဖြစ်တဲ့ရိုင်ယန်ဘရူစတာရဲ့အပိုင်အခွင့်အရေးတွေကိုအသုံးချနိုင်စွမ်းမရှိခဲ့တာကြောင့်သူတို့တွေ့တော့အိမ်ခွေမှာနစ်နာခဲ့ရတာပါဒီဘောက်တင်းကနေရောက်ရှိလာခဲ့တဲ့ဒီကစားမလေးကတော့အီဒါဇန်နဲ့တဦးချင်းအတွေ့အခိုက်အတန့်ကိုပိုင်ဆိုင်ခဲ့တဲ့ဆိုပေမဲ့အဆုံးသက်တေချာကောင်းမှုမရှိခဲ့တာကြောင့်အီဒါဇန်ကကာကွယ်သွားနိုင်ခဲ့ပြီးရှက်ဖီးယူနိုက်တက်အသင်းကိုတော့တော်တော်လေးကိုနစ်နာစေခဲ့တာပါ။ဒီပွဲစဉ်မှာမန်ချက်စတာစီးတီးအသင်းတွေ့တော့ဒါရှက်ဖီးယူနိုက်တက်ရဲ့နောက်တန်းကအယံကိုဒုက္ခလျောက်အောင်လို့စွန့်ဆောင်ပြောက်တာပေးသွားခဲ့တာဖြစ်သလိုကိုသမားဖြစ်တဲ့အာရွန်ရန်စတဲရဲ့လက်စွမ်းကလည်းဒီပွဲစဉ်မှာရှက်ဖီးယူနိုက်တက်အသင်းတွေအများကြီးအကျိုးရှိခဲ့တာလည်းဖြစ်ပါတယ်။ပထမပိုင်းမှာ28မိနစ်နဲ့ဂိုးပေးလိုက်ရတာကြောင့်တမန်တိုက်စစ်နေကနေတစ်ဆင့်ရှက်ဖီးယူနိုက်တက်အသင်းကဒါဘူရီပြန်လည်ရယူဖို့ကြိုးပမ်းခဲ့ပြီးမဲ့အီဒါဇာရဲ့လက်စွမ်းပြမှုနဲ့တိုက်စစ်ကစားမားရဲ့အဆုံးအသတ်မတင်ချမှုတွေကြောင့်တော့ရှက်ဖီးယူနိုက်တက်တင်ကအတွင်းကိုရရှိခဲ့ခြင်းမရှိတာလည်းဖြစ်ပါတယ်။မန်ချက်စတာစီးတီးတင်မှာတော့မာရက်စ်ဖာရန်ဒိုရက်ရာဟင်စတာလင်ဘာနာရိုစီဘာရူရီဒီနဲ့ကေဗင်ဒီဘရိုင်းစတဲ့ကစားမားအများစုပါဝင်လာခဲ့တာဖြစ်ပြီးအခွင့်အရေးတွေလည်းဖန်တီးနိုင်ခဲ့ပါတော့လည်းပဲအထုံးသက်တင်ချတဲ့တိုက်စစ်ကစားမားမရှိခြင်းကသူတို့အတင်းရဲ့ရလဒ်တွေကိုတော်တော်လေးကိုစိုးရိမ်စရာဖြစ်သွားစေခဲ့တာပါ။ဘလုံးပိုင်ဆိုင်မှုလဲ65ရာခိုင်နှုန်းဒီအသာရှိရရှိအောင်လို့စွမ်းဆောင်ပေးထားခဲ့တဲ့မန်ချက်စတာစီးတီးတင်ကတော့ဒီနေ့ပွဲစဉ်မှာအဝေးခွင်မှာနိုင်ပွဲရရှိခဲ့တာကြောင့်2020-2021ခုနှစ်ဘောလုံးရာသီမှာပရီးမီးယားလိဂ်ပြိုင်ပွဲ6ပွဲတိတိကစားပေးထားတယ်ပြီးတော့3ပွဲနိုင်2ပွဲတိတပွဲရှုံးရလဲပိုင်ဆိုင်ထားပြီးတိုက်စစ်က9ပွဲသွင်းယူထားခဲ့ပေမဲ့ဒါခံစစ်က8ပွဲတိတိပြန်လဲပေးထားခဲ့ရတာပါလက်ရှိအခြေအနေနဲ့ဆိုလို့ရှင်တော့နီးပြပြီးသူဂွာဒီယိုလာအနေနဲ့ပရီးမီးယားလိဂ်ဘလောက်ကိုပြန်လည်စိန်ခေါ်နိုင်ဖို့ဆိုလို့ရှင်တော့သူတို့အတွက်ခက်ခက်ခဲခဲကြိုးပမ်းရအောင်မှာဖြစ်တယ်လို့တက်ချစ်ကစားမှာစစ်စစ်တွေနာနေတဲ့ပြဿနာကိုလည်းအကောင်းဆုံးဖြေရှင်းဖို့တော့လိုအပ်ပါလိမ့်မယ်။ဆိုတော့ဒီနေ့ပွဲစဉ်မှာအင်ရှင်ဖြစ်တဲ့နီးပြပြီးသူခရစ်ဝိုင်ဒါရဲ့ရှက်ဖီးယူနိုက်တက်အသင်းကတော့ပြီးခဲ့တဲ့ရာသီကရှက်ဖီးနဲ့အင်မတန်ကိုကွဲပြားနေတဲ့ကလပ်တစ်ခုလို့ပြောဆိုရမှာဖြစ်တယ်လို့ပရီးမီးယားလိဂ်ပွဲစဉ်9ပွဲကစားပြီးတဲ့အချိန်မှာ9ပွဲလုံးဝမရှိသေးပဲတပွဲတည်း6ပွဲရှုံးရလဒ်ကိုပိုင်ဆိုင်ထားပါတယ်။ကြောင်နီးပြပြီးသူခရစ်ဝိုင်ဒါအတွက်တော့လာမယ့်နေ့ဒီမှာတိတ်အချိန်ကြီးကောင်းမဲ့ပုံတော့မပေါ်ပါဘူး။ဒါတော့နောက်ထပ်တစ်ပွဲကိုကြည့်ရမယ်ဆိုလို့ရှိရင်တော့ဒါဘန်လီနဲ့ချက်စီတင်းတို့ရဲ့ပွဲစဉ်မှာနီးပြပြီးသူဖရန်လက်ဘက်ရဲ့ချက်စီတင်းဟာဆိုလို့ရှိရင်တော့ပေးကိုးတွေများစွာခွင့်ပြုခဲ့ရတဲ့နောက်ပိုင်းမှာလက်ရှိမှာဆိုလို့ရှိရင်တော့ clean sheet တွေနဲ့2ပွဲ3ပွဲဆက်တိုက်ရယူထားနိုင်ခဲ့တာဖြစ်တယ်လို့ကလပ်တင်းရဲ့ရည်သွေးရှိတဲ့တိုက်စစ်ကစားမားတွေကလည်း twin goal တွေကိုပြန်လည် twin ယူပေးထားနိုင်ခဲ့ကြပြီလည်းဖြစ်ပါတယ်။ရာသီပြောင်းရွှေ့နေ့ရက်ဒီမှာငွေကြီးမြောင်များစွာအသုံးပြုခဲ့တာဖြစ်ပြီးရာသီအစပိုင်းပွဲစဉ်တွေမှာတော်တော်လေးကိုယုံကန်ခဲ့ရတာကြောင့်ဒီပြပြီးသူ front lapper အပေါ်မှာတော့ PR တွေများစွာရှိခဲ့တယ်ဆိုပေမဲ့ဒီနေ့မှာဆိုလို့ရှင်တော့ခန်းစေကစားပုံအရန်ကောင်းမွန်တဲ့ဘန်လီလိုတင်းမြုပ်ကို3ဂိုးကိုမရှိနဲ့အဝေးကမှအပြတ်အသတ်နိုင်ယူသွားခဲ့တာဟာဒီပြဖြစ်သူ front lapper ကိုတော့သာချီးကျူးရမှာလည်းဖြစ်ပါတယ်ချက်စီတင်ဟာဝေးကွင်းကိုလာရောက်ကစားခဲ့ရတယ်ဆိုပေမဲ့ပြီးခဲ့တဲ့နေ့ကချန်ပီယံလိဂ်ပွဲစဉ်မှာအနာပေးထားခဲ့တဲ့နောက်ကန်ကစားမှာပြည်သူတီယာကိုစူပါပြန်လည်ပါဝင်လာခဲ့တာဖြစ်ပြီးဇူမာနဲ့တွဲကစားခဲ့တာလည်းဖြစ်ပါတယ်ဗင်ဂျီဝဲနဲ့ရီဂျင်းတို့ကတော့တောင်မန်နီမှာကစားခဲ့တာဖြစ်ပြီးကွင်းရဲ့၃ယောက်တန်းပါဆိုလို့ကျွန်တော်အန်ကိုလိုကန်ဒီမေဆန်မောင်းနဲ့ကိုင်းဟာဘတ်တို့ကစားမှာပါဝင်ခဲ့တာပါအဲဒီမှာဆိုလို့ကျွန်တော်ဟာဂိမ်းစီရဲ့တမ်မီအီ
ပြည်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 ပြည
ပြီးတော့ကာရာကတလုံးနဲ့တီမူဝါရန်ကမိနစ်9ဇေမာနောက်ထပ်တကူသွင်းပြီးသွားကြတာကြောင့်တုံးကိုကော်မတီဆိုတဲ့ရလနဲ့ဒီပြပြီးသူဖရန့်လက်ဘက်အတွက်တော့တကယ်ကိုကောင်းမွန်တဲ့ရလပိုင်းဆိုင်သွားကြတာလည်းဖြစ်ပါတယ်။နောက်ပိုင်းပွဲစဉ်ဒီမှာဆိုလို့ရှိရင်လည်းပဲပန်လီလိုတီမူကိုကိုပြအနံ့ရယူပြီးတော့နောက်ထပ်ဒါကလင်းရှိတဲ့ပွဲရယူသွားနိုင်ကြတာလည်းဖြစ်ပါတယ်။ ဒီနေ့ပွဲမှာနိုင်ပွဲရရှိခဲ့တာကြောင့်ဒါနီးပြပြီးသူဖရန့်လက်ဘက်ရဲ့ချယ်စီတင်ကတော့2027ခုနှစ်ဘောလုံးရာသီခုနှစ်ပွဲကစားပြီးတဲ့အချိန်မှာ၃ပွဲနိုင်၃ပွဲတည်တပွဲရှုံးရလက်ပိုင်ဆိုင်တာကတိုက်စစ်ကဆက်၆ကိုသွင်းထားပြီးမဲ့ဒါခန်းစစ်ကတော့၉ကိုတိတိပြန်လည်ပြေးထားခဲ့ရပါတယ်။ဒါကြောင့်သူတို့အနေနဲ့အခုလိုမျိုးခန်းစစ်ကအားနည်းနေတဲ့ပြဿနာကိုတော့ပြီးခဲ့တဲ့နေ့ကပ
ောင်းမယ်ဆိုလို့ရှင်တော့ချန်ပီယံလီဗာပူးနဲ့ဝက်ဆန်တင်တို့ရဲ့ဖွဲ့စဉ်မှာတိုက်စစ်ကစားမှာပြည်သူအန်တိုနီယိုပါဝင်လာခဲ့ခြင်းမရှိခဲ့တဲ့နီးပြပြည်သူဒေးဗစ်မွိုင်းစ်ရဲ့ဝက်ဆန်တင်ကတော့ဒီနေ့ဖွဲ့စဉ်မှာလီဗာပူးတဲ့အန်ဖီကိုကိုတွားရောက်ရင်ဆိုင်ကစားခဲ့ရတာကြောင့်လွဲကူခဲ့တဲ့ဖွဲ့တွေပဲမဟုတ်ခဲ့ဘူးဆိုပေမဲ့သူတို့တွေကတော့ဒါဥဆောင်ကိုရရှိအောင်လို့စွမ်းဆောင်ပေးချနိုင်ခဲ့ပါတယ်။နီးပြပြည်သူယာကင်ကလော့ရဲ့လီဗာပူးတင်မှာဆိုလို့ရှင်လည်းပဲတန်ရာပြဿနာတွေကြုံတွေ့နေရတဲ့အဓိကနောက်ခံကစားမှာဒီပါဝင်လာခဲ့ခြင်းမရှိသလိုပြီးခဲ့တဲ့နေ့ကဖာဗီညိုကလည်းတန်ရာပြဿနာတွေ့သွားခဲ့ရတာကြောင့်ဒီဖွဲ့စဉ်မှာနောက်ခံကစားမှာဖြစ်တော့ဖီလစ်ကိုအသုံးပြုခဲ့ရတာလည်းဖြစ်ပါတယ်။ကိုယ်တော်မှပြည်သူအဲလီဆန်ဘတ်ကာကပြီးခဲ့တဲ့နေ့ဒီကရေကကြက်ခိုင်မှုပြေဝါတာကြောင့်ဒီနေ့ပွဲစဉ်မှာပွဲလုံးပြေပါဝင်သွားခဲ့တာဖြစ်တယ်လို့ဝင်းလေသုံးယောက်တက်မှာဂျော်ဒန်ဟန်ဒါဆန်ဂျင်ဂျီဝိုင်နေတန်နဲ့ကာတီဂျုံတို့လူစားမတွေပါဝင်ခဲ့တာဖြစ်ပြီးဒါစီကတော့ပုံမှန်တိုင်းဖြစ်တဲ့မာနီဖာမီနိုနဲ့ဆာလာတို့ကိုပဲပွဲထွက်စေခဲ့တာပါအန်တိုနီယိုပါဝင်လာခဲ့ခြင်းမရှိတဲ့ဝက်ဆန်တင်ကတော့ဒီနေ့ပွဲစဉ်မှာတိုက်စစ်မှုစစ်စစ်ဖြစ်ပြီးခဲ့တဲ့2019-2020ဘောလုံးရာသီတစ်ခုလုံးမှာဒဏ်ရာပြဿနာကြောင့်ရုန်းကန်နေရတဲ့ဟဲလာလိုကစားမမျိုးကဦးဆောင်သွားနိုင်ခဲ့ပါတယ်။အမြင်ပေါ်ပြီးပိုင်နိုင်ကျွမ်းကျင်ခဲ့တဲ့၎င်းတိုက်စစ်မှုဟာဆိုလို့ရင်တော့အခွင့်အရေးတချို့ရရှိခဲ့တဲ့ဆိုပေမဲ့အတိအကျသုံးချနိုင်ခဲ့ခြင်းတော့မရှိခဲ့တာပါ။ဒီနေ့ပွဲစဉ်မှာဆိုလို့ရင်တော့ပထမဦးဆုံးဦးဆောင်ကိုရရှိသွားခဲ့တာဒီဝက်ဆန်တင်ပဲဖြစ်ပြီးပထမပိုင်းပွဲချိန်10မိနစ်မှာတင်တောင်မန်ကစားမဖြစ်တဲ့ပပလူဖော်နေကသွင်းယူပေးခဲ့တာပါ။ပရမဘိုင်းနောက်ထပ်ပြီးခင်ဒီမှာပဲတိုက်စစ်ကစားမှာပြည်သူမိုဟာမက်ဆာလာကပင်နယ်တီရရှိခဲ့တာကိုအကောင်းဆုံးပိတ်သွင်းယူသွားနိုင်ခဲ့တာဖြစ်လို့လူသားဝင်လာတဲ့တိုက်စစ်ကစားမှာပြည်သူဒီကိုဂျူတာကတော့85မိနစ်မှာအနိုင်တေချာစီမဲ့ကိုကိုရရှိအောင်သွင်းယူပေးသွားနိုင်ခဲ့ပါတယ်။ဒီဦးပါဟန်တင်းကလည်းလီဗာပူးလူတင်းမျိုးကိုပြောင်းရွှေ့လာခဲ့တာဖြစ်တဲ့ကစားမှာရဲ့ခြေသွင်းကတခြားလူတွေအပြစ်ရှာလို့မရလောက်အောင်ကိုလူသားဝင်ကစားပြီးတော့အကောင်းဆုံးကစားပြမှုတွေရှိနေခဲ့တာပါ။ဒီပြပြည်သူယာကင်ကလော့ရဲ့ဒါဦးစားပေးခြင်းကိုခံထားရခြင်းတိတ်မရှိသေးဘူးဆိုပေမဲ့ဒုတိယပိုင်းမှာနီးစနစ်အပြောင်းလဲတွေရကစားမှာကိုထည့်သွင်းတဲ့အခါမှာဆိုလို့ရှိရင်တော့ကစားမားလေးကအရန်ကိုကောင်းမွန်တဲ့ခြေကျွမ်းလေးပြသပြီးတော့နောက်ဆုံးသုံးပွဲဆက်လိုက်မှာဆိုလို့ရှိရင်တော့ဂိုးတွေသွင်းယူပေးသွားနိုင်ခဲ့တာလေးဖြစ်ပါတယ်။တကယ်ပဲချန်ပီယံလီဗာပူးတင်းနေတဲ့ဒီယာဒီမှာသူတို့နေတဲ့အကောင်းဆုံးပုံစံကိုဆက်လက်ပြသနိုင်ပြီးတော့ချန်ပီယံဆူပလာကိုနောက်ထပ်တစ်ချိန်ထပ်မံစိတ်ကောင်းနိုင်ဖို့ဆိုလို့ရှိရင်တော့အားနည်းနေတဲ့နောက်တန်းကိုအကောင်းဆုံးပြန်လည်ပြင်ဆင်မှုတွေပြုလုပ်သွားရမယ်လို့ပြောဆိုခဲ့ရမှာဖြစ်ပြီးနောက်ကန်ကစားမားဖြစ်တဲ့ဂျိုကူမန်နဲ့ဖီလီတိုရဲ့အတွေ့ကတော့နိုင်ပွဲရယူနိုင်ခဲ့တဲ့ဆိုပေမဲ့လူဝဲချက်တွေများစွာကိုတော့ကျွန်တော်တို့အားလုံးတွေ့ရှိခဲ့ရတာလေးဖြစ်ပါတယ်။ကြောင်နီးပြပြည်သူယာကင်ကလော့ကိုတိုင်ကတော့လာမယ့်ပွဲစဉ်တွေမှာဒီနောက်ခံကစားမလေးတွေရဲ့နေရာကိုအစားထိုးနိုင်မှုတွေတခြားကစားမတရားကိုကြည့်နေကြတာဖြစ်ပြီးအကြပိဇန်နဝါရီပြောင်းရှိမှသာ၎င်းတို့အနေနဲ့နောက်ခံကစားမတရားကိုမဖြစ်မနေခေါ်ယူဖို့အတွက်အဆင်မပြေခဲ့ဘူးဆိုလို့ရှင်တော့ဒီပါဘူးတင်းအတွက်ပရီးမီးယားလိဖလာကိုပြန်လဲဆုကူးနိုင်ဖို့အိမ်မကဝေးတဲ့ဝေးသွားနိုင်ကြတာလည်းဖြစ်ပါတယ်။ဒါကြောင့်ဒီနေ့ပွဲစဉ်မှာဆိုလို့ရှင်တော့ဒီပါဘူးတင်းရဲ့တကယ်ကိုအနိုင်ရရှိခဲ့တဲ့အောင်ပွဲအတွက်တော့ဥပါနန်ကနေပြောင်းရွှေ့လာခဲ့တဲ့လူသားဝင်တိုက်စစ်တမ်းမာလေးဖြစ်သူဒီဂူဂျူတာကိုမဖြစ်မနေချီချူသွားရမှာဖြစ်တယ်လို့တစ်ဖက်ကဒေးဗစ်မွိုင်းစ်ရဲ့ဝက်ဆန်တင်ကတော့တချို့အခွင့်အရေးတွေအများကြီးပြန်လဲရရှိခဲ့တဲ့ဆိုပေမဲ့တိုက်စစ်မှုဖြစ်သူအန်တိုနီယိုပါဝင်လာခဲ့ခြင်းမရှိတာကြောင့်တကယ်ကိုသူတို့တွေဒါအခွင့်အရေးပေါင်းများစွာကိုလွဲချော်ခဲ့တာပြပြီးနင့်နာခဲ့ရတာလည်းဖြစ်ပါတယ်ဒီနေ့ပွဲစဉ်မှာဝက်ဆန်ကလီဗာပူးတင်းဘက်ကို5ဘောက်ကန်တမှု4ချိန်ပြုလုပ်ခဲ့ပြီး5ဘောက်တက်မှု3ချိန်တည်ရှိထားခဲ့ပါတယ်။အဲဒီတဲကမှ2ချိန်ကိုပဲ5ပြည့်ပြောင်းလဲနိုင်ခဲ့တာကြောင့်လီဗာပူးတင်းကဒီနေ့ပွဲစဉ်မှာသူတို့ရဲ့အိမ်ဝင်မှာပဲ2ဂိုးတကူဆိုတဲ့ရလနဲ့အနံ့ရယူသွားခဲ့တာပါ။
Okay, jadi kalau mendingnya agak besar, kita dapat nyari posisi cukup nengah jenjung video tunggu dan sampai kita lepas pale. Kacau ni guru ni nih mendingnya agak posisi yang jalan di guru cipijo. Adengi ni nih beni hari guru pun sibuk lu. Adi ni nih kelas ni nih nama ni di majalah kau ni pilih pasalnya buat perlu yang ni guru pun tua yang mana sura. Kau mesti lima punya baca bidua jauh dari tangsuli apa le. Cikgu apa kita cikgu ni alu guru cisu di maribya.